Okay blend တဲ့အခါ light blue နဲ့ blue နဲ့လုပ်မယ်light blue ဆွဲတယ်ကောင်းကင်ရောင် light blue ဟော light blue ပြနေနေပဲထည့်မနော် light blue ဆွဲတယ် light blue ဆွဲတယ် okay light blue ဆွဲပြီးပါလောက်လေ light blue ဆွဲပြီးတော့ blue ဆွဲတယ် okay ဒီမှာကောင်းကင်ရောင်လဲတာပြထားပြီနော်ကောင်းကင်ရောင်မှာ dark blue ဆွဲတယ်တော့အရောင်ကဒီမှာ2မျိုးဖြစ်နေတယ် dark blue သူ့ရောင်2မျိုးဖြစ်နေဒီမှာ line ဖြစ်နေကြည့်လို့မလောက်ဘူးအဲ့တော့ light blue color နဲ့ဒီ line နေရာကို light blue color ထည့်မယ်ထည့်ပြီးတာနဲ့ဘာလုပ်မလဲ brush ကိုရေဆေးပုံနဲ့အထိရေဆေးတဲ့အခါ brush ကိုရှိတ်နော်လို့ရှိတ်အဲ့ဒါမှဆေးတွေကျသွားပြီးရင်ရေကိုအရင်ဆုံး paper towel နဲ့ထည့်ဒီ line နေရာကိုခုနတက်နေတဲ့နေရာကိုအပေါ်တက်လိုက်အောက်ဆင်းလိုက်လုပ်ပြီးတော့ blend နေလုပ်တယ်ဆိုတော့အဲ့ဒီ line ခုနတော့ထင်နေတဲ့ line ကပျောက်ပြီးတော့ smooth ဖြစ်သွားတယ်တွေ့လားဆိုတော့ကောင်းကင်အရောင်က smooth နုရာကနေရင့်ထားတာကိုပြေလေးသွားတယ် line နဲ့သွားတော့ okay so it's blending I'm teaching you blending so I want you to know how to blend